မြန်မာအသေးစားနဲ့အလက်စားထုတ်ကုန်တွေဈေးကွက်ဝင်ဆက်လာဖို့ရည်ရွယ်ပြီးဂျပန်နိုင်ငံရဲ့အကူအညီနဲ့တပ်ကြီးလုံးကမှတ်ပုံတင်ထားတဲ့ SME လုပ်ငန်းပေါင်း 6,000 ကျော်ကထုတ်ကုန်တွေကိုပြိုင်ပွဲကျင်းပဖို့စီစဉ်သွားမှာပါ။ဒီစီစဉ်ကိုဒုတိယသမ္မတတဲ့ဦးမြင့်စွေနဲ့စီးပွားရေးလုပ်ငန်းရှင်တွေ73ကြိမ်မြောက်တွေ့ဆုံပွဲမှာစက်မှုပြည်ထောင်စုဝန်ကြီးကပြောဆိုလိုက်တာပါ။ညဘူးစတင်ပါလို့ကျွန်တော် SME လုပ်ငန်းလေးတွေရဲ့ဖွံ့ဖြိုးမှုကိုအထူးအပြုတဲ့အနေနဲ့သူတို့လုပ်ငန်းတွေကိုထောက်ထုတ်ဖို့အတွက်လူအလုံးသိဖို့အတွက်လည်းဈေးကွက်ဝင်ဆန့်ဖို့အတွက်ကိုအပြန်ဝဲပြည့်စုံမျိုးအထူးအပြုတဲ့ပွဲလေးတွေကိုကျွန်တော်ရှိပါတယ်နံပါတ်၁ဆောင်ပါပါဒါကိုကျွန်တော်ကူညီပေးမယ်ပညာရှင်တွေကတော့ကျွန်မနိုင်ငံဖြစ်ပါတယ်မနိုင်ငံဒီကပညာရှင်တွေကကျွန်တော် general ဘိုင်းဒါစားပေးမှာရောက်လာပြီးတော့ကျွန်မနိုင်ငံမှာရှိတော့ကျောင်းမှာလည်းဆက်လာတယ်၊ဒီမှာမှာစပြီးပြီလို့နော်။သူဆိုင်ရာတိုင်းကျဆိုင်မှာရှိတဲ့လုပ်ငန်းတွေအသီးသီးတွေကိုမိမိတွေရဲ့ product တွေဖတ်ဖို့အကုန်လုံးအားလုံးသိဖို့အတွက်ပေါ်ပြရင်ပြန်ပွဲလို့မှာဖြစ်ပါတယ်။SME လုပ်ငန်းတွေရေသွေးကောင်းလာဖို့နဲ့ဈေးကွက်လိုအပ်ချက်ကိုမပြတ်ဖြည့်ဆည်းနိုင်ဖို့အတွက်အစိုးရကအကူအညီသွားဖို့အစီအစဉ်ရှိပြီးဒီအတွက် SME agency ကိုဖွဲ့စည်းဖို့ရာထားပြီးမကြမီထုတ်ပြန်သွားဖို့ရှိပါတယ်။ဒေသနာသားချက်မှုလုပ်ငန်းတွေကိုဆောင်ရွက်မယ်၊လက်ပြကျရဆောင်ရွက်မယ် agency တွေမှာတော့တို့ဒီမှာစီးပွားရေးနဲ့ဥဒဏ်ရုံးတွေကပြောက်ဝင်ရတယ်လို့ဆောင်ပြီးတော့ဆိုလို့ဖွဲ့ဝင်ဆက်ရှိမှုပါဝင်လုပ်ငန်းတွေပေါ့ပေါ်ရှိပါတယ်။ဆက်တဲ့ကျွန်တော်တို့လုပ်ငန်းတွေတိုးတက်မှုလုပ်ငန်းသုံးသပ်မှုစီတိုင်းပို့လို့တော့ဒီမြန်မာနိုင်ငံအင်ဂျင်နီယာတွေဟုတ်တာနိုင်ငံကြီးဘုက္ခမောင်ကျော်ဦးဆောင်ပြီးတော့ကျွန်တော်တို့ဆောင်ရွက်မှာဖြစ်ပါတယ်ဒီလိုဖွဲ့စည်းတဲ့ဖွဲ့စည်းတွေကိုလည်းကျွန်တော်တို့ကြိုင်းတည်ဝင်ဝင်ထုတ်ပြန်ကြေညာပြီးတဲ့အခါမှာတော့ဝင်စတင်နေဖြစ်ပါတယ်ဒီပြိုင်ပွဲကနေပနမရွေးချယ်ထားတဲ့ထုတ်ကုန်တွေကိုနေပြည်တော်မှာဆက်လက်ရှင်ပြိုင်ရမှာဖြစ်ပြီးပြိုင်ပွဲကိုဇန်နဝါရီလဒုတိယပတ်အတွင်းကျင်းပသွားဖို့အစီအစဉ်ထားပါတယ်ကျွန်မကယူပါအောင်ဝင်းပါရှင်